အားလုံးပဲမင်္ဂလာပါခင်ဗျာ။နွေဦးမိသားစုဝင်ပေါင်းတို့ရေနွေဦး Family YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုပါရစေနော်။ဒီကနေ့မှာတော့ကိုမင်းကိုနိုင်ရဲ့ညီမလေးကိုထိန်းတဲ့နေဆိုတဲ့ကြပြားလေးကိုဖတ်ပြပေးပါရစေခင်ဗျာ။ကျွန်တော်နဲ့တူတူ Like ပါခံစားနားဆင်ပေးကြပါအောင်နော်။ညီမလေးကိုထိန်းတဲ့နေကြည်ဟူမှာနွေနှောင်းစပယ်တွေလှုပ်ပုံမုတ်ဥမြင်ယုံနဲ့ညဝတ်စုံတွေဖျူဖျဲအိယာတဲ့ထားဒုံးပြေးသွားကြတာလာညီမလေးဖားကလေးတွေလိုတို့လက်မိုးရီချိုးကြမယ်အမေစုမယ်လားနှွေမှာသားပိုက်ကောင်တွေစောင်းမှာနှံကောင်လေးတွေဒီလိုပဲခုံစွားခုံစွားလှုပ်ကြတာကျမ်းမာကြီးတွဲလို့ပြောလိုက်မှာပေါ့လူဟာကုတ်ကုတ်ဝင့်တွေလိုလက်မိုးဝင့်တွေလိုတတိကောင်းမှုလူတဲလို့ကိုကိုထင်နေကွာကြည်ဟိုမှာသူတို့အမြင်ကြီးတက်ပြီးလေဒီခုံညတယ်လေခရီးတွေဆိုခုံချရင်မြေကြီးကိုရေမွေးတောင်စွတ်ပြီးသွားသည်ဒီချောင်းဟာနန်းတော်ဟောင်းရဲ့ခေါင်မိုးကွာသူပြော့ပြတာကနိုင်သူအကုန်စားကြီးမှာနောင်တနဲ့ကြည်ကွဲချင်းတွေလဲရခဲ့ပါတည်းဘာညီမလေးနားမလည်ဘူးဟုတ်လားဤစေတောင်တုံးကနိုင်တဲ့ဩဇာစုတွေနည်းနည်းပြီးကိုကူကမာလကာကြီးတချမ်းကျွေးမယ်အဲ့ဒါပြောတာမိလုံးတွေထွင်တဲ့အဲဒီဆင်ဟာငယ်ငယ်ကအမေးမြန်းထူတဲ့ကဘာကြီးကိုလင်းစေခဲ့သူမှန်သမျှကလေးဘဝမှာအမေးထူကြဆက်ဆူကြတယ်တွေးကြတယ်ညီမလေးလားကိုကူဖတ်တဲ့စာအုပ်မှာလာရှုပ်ပါလေလူတွေကဇာတာမှာအသက်120ရှိသေးတော့ကြောက်ပွန်ကြီးတွေအသက်ကတိထက်တောင်ကြော်သေးတယ်သူတို့တည်တော့ရုပ်ကျွင်းကိုဧကန်းမှာအလှချိတ်ခံရပစင်းကောင်လေးတွေတက်တန်းဟာ36နာရီပဲကြာပေမဲ့လူတွေဟယ်လီကော်ပတာထွင်မှုနမူနာပြန်ပြခဲ့စင်ကလေးတကောင်လောကကြီးထဲရောက်ဖို့ရေးသူတို့မိမိပိုက်ထဲနှစ်နှစ်စောင့်ရသေးတာဖတ်ပြတဲ့အခါအကြကြီးပဲသူတို့မပြင်းဘူးလားဘာတွေတွေးနေကြမလဲဘယ်လိုများနေကြမလဲညီမလေးကမေ့တယ်အဲ့ဒါလိုတွေးစမ်းပါမေးစမ်းမဆိုတဲ့အခါခွေးတွေကြောင်တွေမှာအတွေးရှိလားမိုးပေါ်မှာကြယ်တွေကုံသွားရင်ဘယ်လိုလုပ်မလဲတဲ့ကိုကိုလည်းစာအုပ်ကြီးတပြန်းပြန်းလန်းအဖြစ်ရှားနေတော့ကြယ်ကြေးရာမြင်တော့ညီမလေးဟာမိမိအပေါ်ပြုတ်ကြရင်ဒုက္ခဆိုပြီးသူကောင်းကိုလက်ကလေးနဲ့အုတ်ပြေးလေရဲ့ကလောင်ရှင်မင်းကိုနိုင်